ဒီကိုကျွန်တော်ခေါင်းနဲ့အကုန်လုံးသိချလိုက်ပြီးလို့ရှိရင်အဲ့ဒီဟာကိုကြာပိန်ဘတ်ဂျက်အော်တိုမိုက်ဇေးရှင်းစ်ကန်ပြီးတော့မှကျွန်တော်အဆက်3-4ခုလောက်နဲ့ဒီ page type ကိုပူးစုပ်တာက page like ဘူးစုပ်ထားတာ effect ဖြစ်လာတဲ့နောက်ပြီးတက်တလဘာနဲ့ခေါင်းလုတ်တင်လဲဆိုတော့ကျွန်တော်အရင်မြင်တာနောက်က one piece ဟာကိုအရင်မြင်တာပါ สรุปบ่อยเนี่ยอ่าอัฟเฟคเพลาร์ဆိုတော့ content 5 ချက်ခုဆယ်ခုဆန်5ခုခု20 30 40 50 60 70 80 90 100 ကျွန်တော်ခေါင်းနဲ့အကုန်လုံးစီချလိုက်ပြီးလို့ရှင်အဲ့ဒီဟာကိုကြာပိန်ဘတ်ဂျက်အော်တိုမိုက်ဇေးရှင်းစ်ခံပြီးတော့မှကျွန်တော်တို့အဆက် 3-4ခုလောက်နဲ့ဒီ เพจไซต์ကိုကိုအနေနဲ့ရမှာပါမဟုတ်ရင်တော့เพจไซต์အက်စီဒီကွန်တက်တစ်ခုအဆက်တစ်ခုကွန်တက်တစ်ခုကိုတစ်ခါပူးဆက်ဆိုလို့ရှင်တော့စီစီးနေပါတယ်ဆိုတော့ကျွန်တော်အနေနဲ့အကြံပေးချင်တာက CBO ကိုသုံးပါ campaign budget optimization ကိုသုံးပါ content ဖြစ်နိုင်ရင်3-4 ငါးဆယ်တောက်ကိုပူးဆုပ်ပါအဆက်၄ငါးခုလောက်ခွဲချလိုက်အဲ့ဒီဟာမှကျွန်တော်ပူးဆုပ်မယ်ဆိုလို့ရှင်ကအများကြီးပို့ပြီးတော့အဆင်ပြေနိုင်မယ်လို့ကျွန်တော်ပြောလင့်ပါတယ်ဂျုံကြည့်ပါတယ်ပေါ့